ရှင်ကာကြီးယုံတယ်မှုကိစ္စလည်းစဉ်းစားဖို့မပြီးရွှေဥငွေကိုပြည့်ရှံပြိုးကိုရွှေရှင်ကာကြီးစဉ်းစားကြပြီကြပြီဆိုတော့ယုံတယ်မှုကိစ္စရေမပြီးအားလေးနဲ့လုံပန်းရမယ်ပြီးရင်မပြီးဟိုမပြီးရဲ့ဆရာတော်ယူဟောပေါ့မပြီးကအနုပညာနဲ့ပတ်သက်ရင်ဟိုအငိမ့်မဲကာကြီးကာကာတခြင်းမဲဆိုတော့ဆိုတော့အကိုအနုပညာနဲ့ရတဲ့ပတ်စံလူဟာတန်းရအောင်သဘောချရတယ်အခုလည်းမပြီးကဒီကပြီးရင်ဆရာတော်ဒီငကဲတောင်ဆရာတော်ဖျားရဲမွေးနေရဲ့မက်ရှင်ဆရာတော်ဖျားရွှေတောင်ကမက်ရှင်ဆရာတော်ဖျားရဲမွေးနေအဲမွေးနေပွဲနဲ့ပွဲမပြီးအငိမ့်သွားကားပြီးအငိမ့်နေမပြီးပူစောမှာအနုပညာကြီးမရှိဘဲပူစောမှာပေါ့ဟုတ်အားလေးရှိရဲ့ဟုတ်လာစားမိုင်းထဲမှာတော့တငယ်ချင်းတွေဆူပြီးတော့ဘန်ကောက်သွားကြမယ်ဟုတ်မပြီးကတော့အဲ့တဲ့ကိုအခုမှစဝင်ဖို့ကြိုးစားနေရဆိုတော့မကြုံသေးဘူးမပြီးကအကြောက်ပြီးမပြီးအဲ့တဲ့ကိုမသွားမသွားသေးတာမသွားဆိုလို့လေစင်စာတင်ဟိုယုံတင်မှုရက်ကိုခက်ခဲဆိုတာတည်တယ်ဒါပေမဲ့အခုကိုကြောက်တဲ့ကိုမကြုံကျင်တဲ့ဟာကျုံကတော့မတားမဲမတတ်နိုင်ဘူးကျိုးစို့ဟိုကိုလည်းဒါအများလိုပဲအလုပ်လုပ်ရမှာပဲဗောနော်အခုကမပြမအားကလည်းပါပါရဲ့ဗီဒီယိုကားရိုက်နေအခုပြောဟိုတက်တကားဆရာတော်ရှိမှမပြအထိတ်ထန်၃ရက်ဝင်တာပြန်ထွက်လာတာနဲ့ပြီးတော့ဟိုဒီဆရာတော်ဟိုပွဲဒီအစီအစဉ်ပေးနေတာကိုလည်းပွဲကပြီးရမှာဆိုတော့အာအနုပညာမတို့ငားပေးနေရတဲ့ဘာနဲ့ဆိုတော့ဒီရုပ်ရှင်ကာကြီးဘက်ကိုမပြေထုတ်လို့ရေဘက်ကိုတိတ်ပြီးတော့အားမဆက်သေးဘူးအခုတော့မပြပြောရုံပဲရှိသေးတာအထဲဝင်တော့ဘာလို့တွေ့မလဲမသိဘူးဘာလို့ကြောက်အောင်လဲဦးကြားတဲ့တဲ့နဲ့လေးခက်ခဲရဲကြောင်းဟိုဟာဖြစ်တယ်ဆိုမပြေဘူးတော့အဲ့လိုမဖြစ်ဖြစ်ပါစေနဲ့လို့အခုကကြိုးပြီးတောင်းပါပါတယ်ဒါတော့စီးပွားရေးလုပ်ရင်ရှုံးနိုင်ဟိုဘယ်ကြိုင်ပွဲပဲဖြစ်ဖြစ်လောင်းကစားပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ဘယ်ဟာမဆိုဘာပဲလုပ်လို့ပါဘာမှကြုံမသိရဘူးလေမသိရတော့အောင်စားဆိုလဲရှုံးနိုင်နိုင်တာနှစ်ခုတည်းဟာရှုံးရှုံးရှုံးနိုင်တာအဲ့နှစ်ခုလုံးကိုခံနိုင်ရှိအောင်ကိုယ်တီးထားအခုတီးတယ်မပြည့်လဲဒါဟိုဘလို့ပဲလာလာခံနိုင်ရှိပါတယ်ဟုတ်ဟုတ်ကဲ့အော်ရှင်အခုတော့တုံရိုက်ထားတဲ့၃ကောင်းတော့ဟိုဟာဖျက်အောင်မဆိုအခုဟိုစဉ်းစားကြတော့ဟိုဟာဒါမျိုးလားအမိုက်စားစဉ်းစားကြတယ်အခုတော့မပြည့်ရတော့ဒါမပြည့်မြန်မာလူမျိုးတွေလေအာနမိတ်လေးကောင်းတဲ့ရွှေဥငွေကိုပြည့်ရှံဖြိုးဆိုတဲ့ဒိုင်တာကြော်စောင်းလေးရိုက်တဲ့ဟိုကိုလူမင်းတို့ကဟိုတော့အများကြီးဟိုနီကိုလေးယောက်မင်းငယ်ချင်းလေးယောက်ပေါ့မင်းကလေးလေးယောက်အဲတပ်မွန်တို့ကတော့ပါတဲ့အဲကားလေးကိုအရင်ဆုံးတင်မယ်ကောင်းလေဘယ်အဆင်ပြေဘရောအဲ့ဒါယူမဖြစ်စေချင်တာလေဒါပေမဲ့လည်းလူကြီးတွေကကောင်းမဲ့ထင်လို့လှုပ်ထားရဆိုတော့ကိုရီးယားဘာပြောလို့ရမှာတော့ကိုကလည်းဒီလိုမျိုးဒီလိုချိန်ကြမှာလာထုတ်လို့ရေလုံးမိတဲ့အတွက်ကိုကိုကိုရိုက်ချင်တာ။ဒါပေမဲ့လေဟိုကိုကလေအနုပညာလုပ်ကိုလုံနေရရင်ပျော်ပါတယ်။အခုလိုခူးခူးကိုရေကြောင့်ဗီဒီယိုတွေဟောဖြစ်နေချိန်မှာမူပြကအိမ်မှာနားမယ်မကြံဘူး။အဲ့တော့ဒီထုတ်လို့ရေလုံးကအရှုပ်ဝါးဆိုတော့ကိုကလေးနဲ့ကိုပျော်တယ်ကြည်တတ်တယ်။အဲ့တော့ဒီဟိုတဖြည်းဖြည်းတော့ဟိုပြောင်းပြန်ပြောင်းလဲလာမှာပါ။ဘယ်အရာမှတော့အကြိုက်ကြီးမဖြစ်ဘူးထင်ပါတယ်။အခုလိုမျိုးဟိုသူရုံအခုလည်းအမိုးပြကအယုံရှင်တွေပြအကြိုက်မလားပြရမယ်လीပြအကြိုက်တယ်ဆိုရင်မိုးပြတို့တရားတင်ဖို့ရက်ကိုညှိရမှာဆိုဟုတ်ဟိုနောက်ဆိုတော့ဒါအမြဲနောက်တစ်မျိုးတော့ပြန်ပြောင်းလာမှာပါအမြဲတမ်းဒီလိုကြီးကြတော့လည်းထုတ်လို့ရေးသူတွေတနာပါရဲ့နော်အာကျေးဇူးအများကြီးတင်ပါတယ်လို့မိုးပြရုပ်ရှင်ခိုင်းရုံတွင်လာအားပေးပါလို့နော်အားငယ်တယ်လို့